ကြိုက်ကြီးဦးဖျားကိုကျွန်တော်တို့တငယ်ချင်းနေစုပြီးသွားတဲ့နှစ်ကမင်းကလေးက၁၁ယောက်ယောက်ျားလေးက၁၀ယောက်အားလုံးပေါင်း၂၁ယောက်သွားခဲ့ပါတယ်အားလုံးကတော့ဒုတိယနေ့ចောင်းသားចောင်းသူတွေဖြစ်ပြီးဒီထဲမှာတော့ကျွန်တော်တယောက်တည်းပဲမေဂျာမတူသလိုចောင်းလည်းမတူခဲ့ပါဘူးကျန်တဲ့သူအားလုံးကတော့ဒဂုံတက္ကသိုလ်ကဥပဒေကိုအဓိကယူထားတဲ့ចောင်းသားចောင်းသူတွေပါကျွန်တော်ကတော့တန်လင် GDC ကMB ចောင်းသားတယောက်ဖြစ်ပြီးသူတို့နဲ့ကျွန်တော်ခင်မင်ခဲ့တာကကျွန်တော်ရဲ့တငယ်ချင်းမျိုးကြီးနဲ့ပတ်သက်ပြီးတော့ခင်ခဲ့တာပါမျိုးကြီးကလည်းဒဂုံတက္ကသိုလ်ကဒူရီယာနေ့ចောင်းသားဖြစ်တာကြောင့်ကျွန်တော်လည်းအဲ့ဒီအဖွဲ့လေးကိုရောက်ခဲ့ရပါတယ်မျိုးကြီးနဲ့အတူညတိုင်းသူတို့ထိုင်နေကြရေကြော်တွေကဖက်ဘူးရောင်လက်ဖက်ရည်ဆိုင်ကိုတော့တိုက်ပြီးထိုင်ရင်းကနေသူတို့အဖွဲ့နဲ့စတင်ခင်မင်ပြစ်ခဲ့ပါတယ်ညပဲဆိုရင်လက်ဖက်ရည်ဆိုင်ကနေစောစောပြင်နေကြပေမဲ့ကျွန်တော်တို့ကတော့ည9နာရီလောက်ထိထိုင်လေရှိပါတယ်အများဆုံးပြောပြတာကတော့ဖတ်ဘူးသမျှကဗျာတွေစာတွေအကြောင်းကိုဆွေးနွေးကြတာဖြစ်ပြီးတော့ကျောင်းမှာတော့နာမည်ကြီးတဲ့ကောင်မလေးတွေရဲ့အကြောင်းလေးပါပါတယ်တရက်မှာတော့ကျောင်းမေးရက်မှာတငယ်ချင်းတွေဆိုပြီးတော့ခရီးထွက်ကြဖို့တိုင်ပင်ပြီးအားလုံးရဲ့ဆန္ဒအရကြိုက်ကြီးရိုးကိုသွားဖို့အတွက်ဆုံးဖြတ်ချက်ချခဲ့ပါတယ်အဲ့ဒါနဲ့ပဲသွားဖို့လာဖို့ကားလက်မှတ်တွေစီစဉ်ပြီးကြိုက်ကြီးရိုးရောက်ရင်တော့တဲကိုဖို့နေရာတွေကိုဖုံးဆက်လို့စီစဉ်ကြတာနဲ့တော်တော်လေးကိုအလုရှုပ်သွားခဲ့ပါတယ်ကဲဒီတော့ငါတို့ကရင်မြင်တော်နာကမုံမခဆောင်မှာတဲဖို့ဖုံးဆက်ထားတယ်ဟိုတယ်ကြီးတွေဆိုတော့ဈေးကတော့နည်းနည်းကြီးမင်းကွာအကြီးဆောင်ကရင်မြင်နယ်လေးဆက်နေတယ်ဆိုတော့အဆင်ပြေတယ်လေမိန်းကလေး၁၁ယောက်အတွက်၄ယောက်ခန်း၃ခန်းယောက်ျားလေး၁၀ယောက်အတွက်၄ယောက်ခန်း၃ခန်းအဆင်ပြေလို့ကြည့်ပြီးတော့နေရမှာပဲအိမ်သားရေချိုးခန်းတွေ့ရတော့မပေါဘူးပေါ့လေဈေးကလည်းမဆိုးဘူးကွာကဲအလုံးသဘောတူတယ်ဆိုတော့ငါစီစဉ်လိုက်တော့မယ်ကျွန်တော်တို့အုပ်စုတွေကအသက်အကြီးဆုံးလည်းဖြစ်ခရီးကိုဥဆောင်သွားဖို့စီစဉ်သူလည်းဖြစ်တဲ့ကိုတက်ခေါင်ကသူ့ရဲ့အစီအစဉ်ကိုပြောပြပါတယ်အလုံးကသဘောတူတာနဲ့ကုန်ကျစားစရိတ်တွေကိုအချိုးကျထည့်ဝင်လို့သွားဖို့အတွက်စီစဉ်ခဲ့ပါတယ်အလုံးကျောင်းကနေခွင့်ယူပြီးတော့သွားကြတာပါစနေတနင်္ဂနွေကျောင်းမရဲ့ဆိုရင်တော့တဲခုစီရနေရာရဖို့ကမလွယ်ကူပါဘူးဒါကြောင့်သွားမယ့်ချက်ကတော့အင်္ဂါနေ့ကိုသတ်မှတ်ခဲ့ပြီးအဲ့ဒီနေ့မှာပဲအောင်မင်္ဂလာအဝေးပြေးကားဝင်းကိုတော့ကိုယ့်ရဲ့အစီအစဉ်ထဲကိုလာပြီးညနေ6နာရီမှာစတင်ထွက်ခွာလာခဲ့ပါတယ်။ကျွန်တော်တို့အဖွဲ့က21ယောက်ဆိုတော့ကားပေါ်မှာတော့ကျွန်တော်တို့လူစုအတန်းနဲ့စုညံလို့နေပြီးကျွန်တော်တို့အဖွဲ့တွေကဂီတာဒီကောင်းတဲ့ကိုဒီကဂီတာယူလာခဲ့တာကြောင့်ကားပေါ်မှာဂီတာဒီတချင်းဆိုနဲ့ကင်မွန်စကန်ကိုရှောင်မန်းမသိရှောက်သွားခဲ့ပါတယ်။ကြိုက်ချီယိုးကိုရောက်တော့ည7နာရီခွဲနေပြီးညတွင်ချင်းမှာပဲတက်ဖို့အတွက်အစီအစဉ်မရှိပါဘူး။အဲ့ဒါနဲ့ကင်မွန်စကန်ကစားတော့ဆိုင်တစ်ခုမှာစားကြတော့ကြနားကြပါတယ်။စားတော့ဆိုင်ကတော့အခန်းလေးငှားတာကြောင့်နားကျင်တဲ့သူတွေနားလို့ရအောင်အခန်းအသုံးငယ်ယူထားလိုက်ပါတယ်။ညီမလေးဘီယာငါးလုံးချရေး။ဘေးဝိုင်းမှာထိုင်နေတဲ့ရဲကြီးရဲ့အတန်းကြောင့်ကျွန်တော်လည်းမျက်လုံးပြူးသွားရပါတယ်။ရဲကြီးကတော့ဘီယာတို့အရက်တို့တောက်ပြီဆိုရင်သွေးဆိုးတာကိုလည်းကျွန်တော်တို့သိထားပါတယ်။ပြီးတော့နှစ်ကြီးတယ်လို့နာမည်ကြီးတဲ့ကြိုက်ကြီးရိုးတောင်ကြီးမှာဆိုတော့တော်တော်လေးလေးစိတ်ထဲမှာထင်ငနေဖြစ်သွားခဲ့ပါတယ်။တားချင်းမိမဲအဖွဲခေါင်းဆောင်ကိုထက်ကောင်ကဘာမှမပြောတာနဲ့ကျွန်တော်လည်းငြိမ်နေလိုက်ရပါတယ်။ကိုထက်ကောင်ကလည်းခရီးပန်းလာခဲ့တာကြောင့်အလိုတူအလိုပါတောက်ချင်နေတဲ့ပုံရှားပါတယ်။ကျွန်တော်တို့အဖွဲတွေကတငယ်ချင်းကောင်မလေးတချို့ကတော့စားပြီးတာနဲ့သွားပြီးတော့နားနေကြပြီးအများစုကတော့မအိပ်သေးပဲစားတော့ဆိုင်စပွဲတွေမှာထိုင်လို့ရောက်တဲ့ရရစကားတွေကိုပြောနေကြပါတယ်။အချင်းတွေကုန်လာတာနဲ့အမျှထက်ပြီးတော့မှားထားတဲ့ဘီယာပလင်းတွေနဲ့ရဲကြီးတို့ဝိုင်းကအတန်တွေကတဖြည်းဖြည်းနဲ့စူညံလို့လာပါတယ်။အဖွဲခေါင်းဆောင်ကိုထက်ကောင်ကိုတိုင်တော်တော်လေးကိုအာတွက်ရှာတွက်ဖြစ်နေပါပြီ။ကျွန်တော်တို့မတော့တဲ့သူတွေနဲ့သွားပြီးတော့အနားမြူသေးတဲ့မင်းကလေးအုပ်စုကတော့အစာလေးစားလိုက်စကားလေးပြောလိုက်နဲ့အချင်းတွေကကုံမမ်းမသိကုန်လာခဲ့ပါတယ်။ကျွန်တော်ကတော့တာတော်ကက်တွေကိုတော်တော်လေးကိုတီးမိခေါင်းမိရှိတာနဲ့ယူလာတဲ့တာတော်ထုတ်အစွမ်းနဲ့ကျွန်တော်ရဲ့ဖေကကောင်မလေးတွေဝိုင်းဝိုင်းလည်နေခဲ့ပါတယ်ဒီချိန်မှာပဲကိုထက်ခေါင်ကကဲတောင်းနေအခုညာရင်းချင်းတောင်းမော်တက်ဖို့သဘောတူလားသူ့ရဲ့စကားကြောင့်ကျွန်တော်တို့လည်းမျက်လုံးပြူးသွားရပြီသူတို့ကတော့ဘီယာရင်မူးနေတော့လမ်းမအမှားရင်လည်းလုံမိရင်လည်းလုံမိပါအဲ့ဒါနဲ့ကျွန်တော်လည်းပြပြသလင်းနဲ့အော်မဖြစ်ဘူးထင်တယ်အကိုရဟိုအကိုတို့ကလည်းတောက်ထားစားထားနေဆိုတော့လမ်းမအမှားလုံမိမကောင်းဘူးလေတောင်တလန်းဆိုတော့ညမောင်နဲ့လည်းမကောင်းပါဘူးကိုရေနော်စကားဆုံးမှာတော့ရဲကြီးကကျွန်တော်ကိုကြည့်ပြီးတော့လှိုင်းသူမင်းရလေကွာ
ငါတို့မှလူတွေကအများကြီးမိရိုးတွေနဲ့တက်မှာကွာဘာမှမဖြစ်ပါဘူးကွာရဲကြီးရဲ့စကားအဆုံးမှာတော့အလုံးလေကံွက်တူမရှိညဘက်တောင်ပေါ်ကိုတက်ဖို့ဆုံးဖြတ်ချက်ချပြီးအတီဖြစ်သွားခဲ့ပါတယ်နှလုံးရောဂါအခန့်ရှိလို့လမ်းလျှောက်မတက်နိုင်တဲ့ဆူမြက်နဲ့အတူကျန်ခဲ့မိယောက်ျားလေးတစ်ယောက်နဲ့မိန်းကလေးနှစ်ယောက်ကလွှဲရင်တော့အားလုံးပဲညဘက်တောင်ပေါ်ကိုတက်ခဲ့ကြပါတယ်လေးတဲ့အထုပ်တွေကိုတော့မနဲ့စောစောမှပဲကားနဲ့တက်လာမဲ့ဆူမြက်တို့အဖွဲ့ကိုတဲလာခိုင်းခဲ့ပါတယ်မိတို့တွေကိုတော့တိတ်ခုတဲ့စားတော့ဆိုင်မှာရှိတာနဲ့ပူပူရှင်ရှင်လေးဝဲခဲ့ပါတယ်အရှိအနောက်အလဲမိတို့တွေကိုထင်းထင်းအောင်ထွန်းလိုက်ပြီးဘီယာတောက်ထားတဲ့အုပ်စုကိုထင်းရင်းနဲ့ဖြည်းဖြည်းချင်းပဲတောင်ပေါ်ကိုတက်လာခဲ့ပါတယ်လမ်းမှာရှိတဲ့နန်းနန်းတွေကိုရောက်တာနဲ့လမ်းခီးမှာအမာပြုတ်လို့မရင်ခွင်လို့ဖို့ကျွန်တော်ကပဲထိုင်ခံပြီးတော့လှုပ်လာခဲ့ရပါတယ်အမာရှိရင်ကြားထွက်ဆွဲတယ်လို့ကြားဘူးထားတော့ခလန့်လန့်ဖြစ်နေတာပါဖုန်းနဲ့ကြီးရဲ့နန်းနန်းလေးကိုအကျော်မှာတော့မွေတကောင်ကိုတွေ့တာကလွဲရင်တော့တောင်ပေါ်ကိုရောက်တဲ့အထိအားလုံးကတော့အေးဆေးပါတောင်ပေါ်ကိုရောက်တော့မနဲ့စင်နာကြီးထုံးနေပြီးမအူးအောက်မှာဆူမြတ်တို့အုပ်စုကကျူပြီးတော့ရှောင်းနေပါပြီကားနဲ့တက်လာတဲ့ဆူမြတ်တို့လေးယောက်ထဲနဲ့အထုပ်တွေကိုကားပေါ်တင်တာနဲ့တောင်ပေါ်ရောက်တော့ကားကြီးကနေမအူးကိုရောက်အောင်တယ်မဖို့အတွက်အထံသမားငှားခဲ့ရပါတယ်အထံသမားငှားခါတွေကိုတော့ကိုထဲ့ခေါင်ကအဖွဲရန်မုံငွေတွေကနေရှင်းပြီးတော့ပေးလိုက်ပါတယ်ကျွန်တော်တို့လည်းလူဆုံးသားနဲ့တဲခုဖို့ကြိုတင်စီရင်ပေးထားတဲ့ကြိုက်တီယိုရှင်မင်းသားကမုံမခဆောင်ကိုသူမြတို့နဲ့အတူပေါ်လာတဲ့ကိုယ့်ရဲ့အထုပ်ကိုကိုဆွဲလို့ခြိတက်လာခဲ့ပါတယ်။ဒီနေရာမှာတော့မုံမခဆောင်ရဲ့တင်နီယာဘုံကိုပြောချင်ပါတယ်။မုံမခဆောင်ကတော့ကြိုက်တီယိုဖျားရှင်မင်းနဲ့ဆက်နေပြီးရှင်မင်းဘော်ကနေမြေရောက်ထဲကိုဆင်းရတယ်လို့တိဆောက်ထားတာပါ။ကြိုက်တီယိုရှင်မင်းဘော်မှာတော့မုံမခဆောင်ရှိရာကိုဆင်းသွားတဲ့ဝင်ပေါက်တစ်ခုရှိပြီးကြိုက်တီယိုတောင်စုံအနေမိုင်းမှာတည်ရှိတာပါ။အထဲမှာတော့တုံးတဲ့ရှိပြီးတော့အထက်တိုင်းမှာလည်းလူတွေတဲခိုနိုင်မှုအခန်းတွေပြုလုပ်ထားပါတယ်။အဝင်အထွက်ပေါက်ကလည်းရှင်မြင်မော်ကအပေါက်တစ်ခုသာရှိတာကြောင့်ဒီတော့တဲခိုဆောင်ကနေအဝင်ထွက်လုံးမဲ့သူတွေကမုံမခတောင်အောင်ကနေတက်လာပြီးရင်တော့ရှင်မြင်တော်ဘုံနဲ့ဆက်နေတဲ့အပေါက်ကပဲမလွဲမသွေဖြတ်တန်းပြီးတော့သွားရပါတယ်။ရှင်မြင်တော်ဘုံမှာလည်းဖြာရိခင်းပြီးတော့အိတ်နေတဲ့ဖျားဘူးတချို့လည်းရှိပါတယ်။ရှင်မြင်တော်ဘုံကိုရောက်တော့အထုပ်တွေကိုမုံမခဆောင်ကိုဆင်းတဲ့အပေါက်ဝမှာစုပုံချထားလိုက်ပြီးကျွန်တော်တို့တစ်ဖက်လုံးလည်းဝမ်းသာအားရနဲ့ဖျားရှိကိုကြပါတယ်ဒီတို့မှပဲမောသမျပန်းသမျအားလုံးပျော်သွားခဲ့ပြီးဖျားရှိကိုပြီးတာနဲ့ပေ40အဆောင်တဲကိုဆင်းလာခဲ့ကြပြီးအားလုံးကတော့ကြိုတင်မာယူထားတဲ့အခန်းလေးမှာအဖွဲလိုက်ခွဲလို့အနားယူကြပါတယ်တခြားသူတွေကလည်းတင်းညော်ရစုနေကြပြီးကျွန်တော်တို့နေတာကတော့ဒုတိယအထက်မှာပါဒုတိယအထက်ကတော့ကျွန်တော်တို့အုပ်စုနဲ့ပြည့်နေပြီးရေချိုးကန်အိမ်သားကတော့အခန်းလေးထဲမှာတွဲလျက်မပါပဲဒုတိယအထက်ထောင်ဆုံးမှာတော့အများသောအိမ်သားနဲ့ရေချိုးခန်းတွေအခန်းကြီးကြီးနှလုံးရှိပါတယ်ရေချိုးခန်းအိမ်သားတွေ့လျက်နှခမ်းပါပြီးတခန်းစီမှာတော့အိမ်သားနှလုံးစီနဲ့ရေချိုးဖို့အုတ်ကန်ကြီးတစ်လုံးရှိပါတယ်အဲ့ဒါနဲ့အိမ်သားနဲ့ရေချိုးခန်းကိုတော့ယောက်ျားလေးတက်တက်မိန်းကလေးတက်တက်သုံးဖို့ခွဲတန်းချလိုက်ပြီးကျွန်တော်တို့လည်းခြေလက်တန့်စင်ပြီးတော့ခဏတစ်ဖြုတ်အိတ်လိုက်ပါတယ်တကားခုတ်တန်ကြားတာကြောင့်ကျွန်တော်နိုးလာခဲ့ပြီးနာရီကိုကြည့်လိုက်တော့နေ့လယ်နှစ်နာရီခွဲနေပါပြီတကားဖွင့်လိုက်တော့ကျွန်တော်တို့အဖေခေါင်းဆောင်ကိုထက်ကောင်းပါကဲဟေးအောင်လေးထတော့ကွာနှစ်နာရီခွဲနေပြီတခုခုစားတော့ပြီးတော့ကြီးကံမဆက်နဲ့မုတ်ဆိုးတော်မဲ့သွားရမယ်ပြောပြီးတာနဲ့ကိုထက်ကောင်းကထွက်သွားပြီးအခန်းတိုင်းကိုတကားခောက်လို့ထားကြဖို့အတွက်လိုက်လံနှိုးဆော်နေပါတယ်ကျွန်တော်တို့လည်းဂျာစီဥရုအေးတာနဲ့ရေကိုခက်မြက်မြက်ချိုးလိုက်ပြီးရေချိုးကန်ကကျဲတော့၄ရောက်၅ရောက်လောက်စုပြီးတော့တပြိုင်နဲ့ရေချိုးလို့ရပါတယ်ရန်ကုန်ကနေရေချိုးဖို့ခွက်တီဆက်ပြတွေယူလာခဲ့တာကြောင့်အစီအမေသွားပြီးအဆောင်ကနေထွက်လာတော့နေ့လေ3နာရီခွဲနေပါပြီနေ့လေစားကိုတော့မုတ်ဆိုးတောင်မဲ့သွားတဲ့လမ်းမော်ကထမင်းဆိုင်မှာအတူတူစားလိုက်ပြီးစားပြီးတာနဲ့မုတ်ဆိုးတောင်နဲ့ကြီးကံပစက်ဖက်ကိုရှောက်လေခဲ့ကြပါတယ်ဂျန်ခီတလျှောက်မှာတော့အပေါ်များဆုံးကအလူကံတွေနဲ့ဒေသထွက်ပရဆေးတွေကြိုက်တီယိုဒေသထွက်ဘွားနဲ့လှူထားတဲ့လက်မုန်ပစ္စည်းအယောင်းဆိုင်တွေပါအဲ့ဒီလိုနဲ့ကြီးကံပစက်မှာဆူတောင်းပြီးအကျွေးစေးပြကြပရာစည်းဆိုင်တွေမှာဆေးမြစ်တွေဝဲကြနေပျော်စရာကောင်းတဲ့ညနေခင်းလေးဖြစ်ခဲ့ပါတယ်။ညမောင်ရီပြိုးတဲ့အခါမှာတော့တဲခွရမုံမခဆောင်ကိုပြန်လာခဲ့ပြီးအရန်အေးတာနဲ့ခြေလက်တန့်စင်ပြီးကိုယ်အဖွဲနဲ့ကိုဖျားစင်ပြီးပူဇော်တဲ့သူကပူဇော်လို့ညစာစားဖို့သွားတဲ့သူကသွားကြပါတယ်။ကျွန်တော်နဲ့မျိုးကြီးကတော့ဆန်တော်ရှင်ကြိုက်တီယိုဖျားကြီးကိုစင်ပြီးပူဇော်ပြီးဈေးဆိုင်တန်းနေပဲထွက်လာခဲ့ပါတယ်။နေ့လေစာစားတာနောက်ကြတော့ဖိုက်ကတိတ်မစားတာနဲ့
ဘူတီကျော်ကိုရင်ွေးချမ်းလေးနဲ့မျောချပြီးညနေစာကိုပြီးခဲ့ပါတယ်။ဒီနောက်မှာတော့စောစောနားမယ်ဆိုပြီးတဲခွေရအဆောင်ကိုပြန်လာခဲ့ပါတယ်။အချိန်ကတော့ညာ၈နာရီလောက်ရောက်နေပြီးမုံမခဆောင်ကြီးက၆ကက်လို့နေပါတယ်။ရုံးမေးရဲ့ကြောင်းမေးရဲ့မဟုတ်တဲ့ဂျားရဲ့ကြီးကိုထွက်လာတာဖြစ်တာကြောင့်အဆောင်ထဲမှာတော့ကျွန်တော်တို့ကလွင်ရင်တခြားတဲခွေတဲ့သူတွေကရှိပုံမရပါဘူး။၆ကက်ကက်နဲ့တိတ်ဆိတ်နေပြီးအခန်းထဲကိုပြန်ရောက်တာနဲ့ကျွန်တော်လည်းညွေငါတော့တိုက်ပြီးတော့အိတ်တော့မေကွာ။အော်အေးဘာတော့ဟိုကောင်ကြီးပြန်လာတာဆောင်းလိုက်အောင်မေကွာ။ပြပြောစစုံနဲ့မျိုးကြီးကသူ့အတွက်အိယာကနေအညောင်းဆန့်ရင်နဲ့လှဲနေပါတယ်။ကျွန်တော်လည်းတွားတိုက်စီကိုတွားတိုက်တံမှာထည့်လို့နနေတော့ပေါ်အကိုပခုံးပေါ်တင်ပြီးချီချိုခန်းနဲ့ထွက်လာခဲ့ပါတယ်။ချီချိုခန်းနဲ့ရောက်တော့ဘာလို့မှမသိပဲခေါင်းမွေးတွေထောင်သွားခဲ့ပါတယ်။တယောက်တည်းဖြစ်လို့နေမှာပါလို့တွေးရင်းနဲ့အပေါ့လေတွားကျင်လာတာနဲ့ကံပေါင်းပေါ်မှာတော်ရိတ်တန်နဲ့ပေါ်ဝါကိုတင်လို့ရေချိုးခန်းနဲ့တွဲလျက်ရှိတဲ့အိမ်သာတွေကိုဝင်လိုက်ပါတယ်။ဒီချိန်မှာပဲရေချိုးခန်းလေးကိုတစုံတစ်ယောက်ဝင်လာတဲ့ခြေတံကိုကြားရပြီးကျွန်တော်တက်နေတဲ့အိမ်သာတကားကိုအပြင်ကနေချက်ပိတ်လိုက်တဲ့အတန်ကြားရပါတယ်။ကျွန်တော်လည်းတကားကိုတုံးပြီးတော့ဖွင့်တော့ဖွင့်လို့မရတော့ပါဘူး။အဲ့ဒါနဲ့မျိုးကြီးကကျွန်တော်ကိုစားနောက်နေတယ်လို့ထင်တာနဲ့ဟေ့ယောမျိုးကြီးညဘက်ကြီးကွာမစနဲ့အခုတကားဖွင့်ပြီ။ကျွန်တော်ပြောတော့ကိုတော့အပြင်ဘက်ကဘာမှပြန်ပြီးတော့မပြောတာနဲ့စိတ်တွေတူလာပြီးတကားကိုအတက်ကုန်ရိုက်ထုတ်လိုက်ပါတယ်။တေသာတကားဖြစ်တာကြောင့်ထူရိုက်တဲ့အတန်ကကြေလောင်စွာထွက်ပေါ်လာပြီးအဲ့ဒီအချိန်မှာပဲအပြင်ကနေပြေးလာတဲ့အတန်တွေကိုကြားရပါတယ်။တိုင်လူဟေ့အောင်ဘာဖြစ်တာလဲယောင်။မျိုးကြီးရဲ့အတန်ကိုကြားလိုက်ရပြီးဒီအချိန်မှာပဲအပြင်ကနေမျိုးကြီးပဲဆွတ်ဖင်လာလားကျွန်တော်ပဲတွန်းဖင်မိလာလားမသိခင်မှာတော့အင်းသာတကားကပွင့်သွားခဲ့ပါတယ်။အပြင်ကိုထွက်လာတော့မျိုးကြီးနဲ့အတူကျွန်တော်ကိုကြောင်ပြီးတော့ကြည့်နေကြတဲ့ကိုထက်ခေါင်နဲ့ရဲကြီးတို့အုပ်စုကိုလည်းတွေ့ရပါတယ်။ကိုထက်ခေါင်ကတိုင်နူဘာလို့လဲအလန်တကြားနဲ့ဟုတ်ကျွန်တော်အပြင်ကနေအင်သာတကားကိုပိတ်သွားနေဗျ။ကျွန်တော်လည်းပြောရင်းနဲ့မယုံသင်္ကမျက်လုံးနဲ့မျိုးကြီးကိုကြည့်လိုက်တော့မျိုးကြီးလည်းဟာဟိယောငါမပိတ်ဘူးနော်ဟိယောမင်းထွက်သွားတယ်ကငါခန်းထဲမှာလှဲနေတာကွာ။ဟုတ်တယ်ကွာငါတို့လည်းအခုပဲပြင်ရောက်လို့မင်းအင်နာတကားကိုထုတန်ကြလို့ပြေးလာတာမျိုးကြီးလည်းအခုမှသူ့ခန်းထဲကနေလာတာကွာအဲ့ဒါငါတို့အမြင်ပဲကိုထက်ခေါင်ရဲ့စကားကြောင့်ကျွန်တော်လည်းဇဝေဇဝါဖြစ်သွားခဲ့ရပါတယ်ဒါပေမဲ့မကျေနပ်သေးတာနဲ့ဒါဆိုစောစောကကျွန်တော်နဲ့မျိုးကြီးနဲ့နှစ်ယောက်ပဲအဆောင်ထဲမှာရှိတာလေသူမလို့ရင်ဘယ်တော့လာပြီးတော့အပြင်ကနေချက်ထိုးมาလဲဗျအဲ့ဒီအချိန်မှာပဲရဲကြီးကကျွန်တော်ကိုအပြင်ကနေထိုးလိုက်တယ်ဆိုတော့အင်နာတကားချက်ကိုတွားကြည့်ရင်လည်းဘယ်မှလဲကွာအိမ်သားအပြင်ကြက်တောင်မရှိပဲနဲ့ရဲကြီးရဲ့စကားတန်အစွန်းမှာတော့ကျွန်တော်တို့အားလုံးရဲ့မျက်လုံးတွေကတကားကြက်စီကိုရှောက်သွားပြီးမယုံကြည်နေကြကောင်းလောက်အောင်ပဲစိုးစိုးကကျွန်တော်တက်ခဲ့တဲ့အိမ်သားတကားရဲ့အပြင်မှာတော့တကားကြက်ကမရှိပါဘူးအဲ့ဒါနဲ့ဘေးကကရဲ့အိမ်သားရဲ့အပြင်ကကြက်ကိုကြည့်တော့လည်းမရှိပါဘူးဒါပေမဲ့တကားနှစ်ခုလုံးမှာတော့အရှင်နှုံးကအပြင်ကကြက်ရှိခဲ့ဘူးတဲ့ဆိုတော့မူလီပေါက်အရာလေးတွေတော့ရှိပါတယ်ဒါကဘလို့ဖြစ်တာလဲဗျကျွန်တော်တယောက်ယောက်ကတကယ်ပဲအပြင်ကနေချက်ထိုးလိုက်တာကျွန်တော်လည်းအရန်ကိုအံဝောက်သွားပြီးတော့အဲ့ဒီလိုပဲပြောနိုင်မှာတော့တယ်အားလုံးကတော့ဂျာနောက်မနေနဲ့ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်ကိုပြောပြီးတော့ထွက်သွားကြပါတယ်မိန်းကလေးအဖွဲ့တွေပြင်ရောက်လာတဲ့အတန်ကိုကြားရပြီးဆက်ပြီးတော့မငင်းတော့ပဲနှုတ်ဆက်နေလိုက်ပါတယ်မုံမခဆောင်ကတော့တခုခုထူးခြားနေရတော့ကျွန်တော်သိလိုက်ပါပြီကျွန်တော်နဲ့ငငယ်လေးကပေါင်းလာတဲ့မျိုးကြီးကတော့ကျွန်တော်ရဲ့အရေးကဲကိုကြည့်ပြီးတခုခုပဲဆိုတာကိုရှင်းမိနေတဲ့ပုံစံမှာအဲရနဲ့ကျွန်တော်လည်းခက်မြက်မြက်ပဲတွားတိုက်မျက်နှာတိပြီးတော့ရေချိုးခန်းထဲကနေထွက်လာခဲ့လိုက်ပါတယ်ကျွန်တော်ရေချိုးခန်းထဲကထွက်လာတော့လူတွေစုံနေကြပြီးဒူရီယာတဲ့တခုလုံးကျွန်တော်တို့အတန်တွေနဲ့ဆူညံနေပါတယ်အားလုံးကတော့ဂီတာဒီတချင်းဆိုပြီးအောက်ဆုံးတက်ကိုဆင်းသွားကြပါတယ်ကျွန်တော်လည်းမျက်လုံးကျဲသွားတာနဲ့အခန်းကိုခဏပြန်ပြီးသူတို့နောက်ကိုလိုက်သွားခဲ့ပါတယ်ကျွန်တော်အောက်ဆုံးထက်ကိုရှောက်သွားတော့ကုတီရဲ့ဂီတာသားနဲ့အငဲရဲ့တချင်းတွေကိုအားလုံးကစုအော်ပြီးစီမျောလို့နေကြပါတယ်ကျွန်တော်လည်းသူတို့စီကအပျော်တွေကူးဆက်ပြီးတော့အစင်နဲ့မဲတချင်းထဲမှာစီမျောလိုက်စုံနေမိပါတယ်ဒီလိုနဲ့ကျွန်တော်တို့အဖွဲ့လည်းစိတ်လူကိုလုံးနဲ့တချင်းတွေအော်ဆုံနေကြပြီးတချင်းဆုံးသွားမှကျွန်တော်တို့ရဲ့စူညံတန်းတွေကြောင့်မုံမခဆောင်ကဝန်ထမ်းတွေကဒါပြီးတော့ပြောမလားဆိုပြီးကဲပြောင်းနေဆိုလို့တော့ကောင်းပါနေကွာဒါပေမဲ့တိုးတိုးလေးလှုပ်ကြအောင်ကွာတော်ကြဒီရဝင်နေနေလာပြီးတော့ပြောနေအောင်မယ်
အဘူပါနဲ့ကွာအခုဆောင်နေမှာတို့ရလို့ရင်ဘသူမှမရှိဘူးဂျာရဲဆိုတော့ဖျားဘူးတာနဲ့မုံမခဆောင်မှာအခုတဲနေတာဒိုးစုပဲရှိတာကွာဝန်ထမ်းတွေလည်းအခုလိုရုံးမရက်မဟုတ်ရင်တော့နေဘက်မှာပဲရှိတာတဲ့ညဆိုရင်အကုန်ပြန်ပြီလို့ပြောတာပဲညဆောင်ကလည်းအရင်တုန်းကရှိပေမဲ့လုံခဲ့တဲ့နှစ်ပတ်လောက်ကမတော်တဆတည်သွားပြီးသေးကအသိမခင်ရဘူးလို့ပြောတာပဲဖျားလုံးုံရေးတွေလည်းရင်းမြမမရှိနေတော့စေချရရတယ်လို့ပြောတယ်ကွာ။ဟုတ်ကိုတဲကောင်ကတီးလိုက်လားဗျ။ဘယ်ချိန်တော့ဆုံစမ်းထားတာလဲ။ဩငါကဒီဖွဲ့ခေါင်းဆောင်နေကွာ။ကို့ဖွဲ့တဲတဲ့နေရာရဲ့အခြေအနေကိုတော့တီးအောင်နေလေတဲ့ကမင်းတို့အိတ်နေတဲ့အချိန်တန်ရှင်းရင်ဝန်ထမ်းတွေကိုငါမေးခဲ့တာကွာ။ဒီတော့သဘောရှိကဲကြပြီတော့မင်းတို့အတန်ကိုရှင်မြမကနေဘယ်သူမှမကြားရဘူး။ကိုတဲကောင်ရဲ့စကားနဲ့ကိုတီလည်းဂီတာတန်ပေးပြီးတော့တချင်းတစ်ပုဒ်ကိုအစပြုလိုက်ပါတယ်။ဒီလိုနဲ့တချင်းနဲ့တပုတ်ပြီးတပုတ်အော်ဆိုပြီးအချင်းတွေကလည်းကုံမန်းမသိကုံလာခဲ့ပါတယ်။ည12နာရီလောက်ကိုရောက်တော့ကျွန်တော်တို့အဖွဲ့တွေကဝင်းကြီးကကဲဒီတို့တွေမအိတ်ရင်လည်းနေခဲ့ကြတော့ငါနဲ့မအီကတော့မနဲ့အာယုံစွန်ထားခဲ့မှာမို့ခဏအိတ်လိုက်အောင်မယ်။သွားပြီ။ပြောပြောဆိုဆိုနဲ့ဝင်းကြီးနဲ့မအီကထွက်သွားပြီးသူတို့ထွက်သွားပြီးတော့မကြခင်မှာတော့ကျွန်တော်တို့တဲခိုးတဲ့ဒုတိယတက်စီကရေချိုခံဘက်ကနေဘုံကနေဆိုတဲ့တခုခုပြိုကျအတန်းကြီးကြားလိုက်ပါတယ်။ဒီနောက်မှာတော့စူးစူးဝါးဝါးအော်တန်ကိုကြားရပြီးကျွန်တော်တို့လည်းဝင်းရည်နဲ့မဲ့ရည်တွေစိတ်ဘူးလို့သွားပြီးတော့ဒုတိယထက်ကိုပြေးတက်ခဲ့ပါတယ်။ကျွန်တော်တို့ဒုတိယထက်ကိုရောက်တော့ဝင်းရည်နဲ့မဲ့ရည်ကသူတို့မိန်းကလေးတွေရဲ့တတ်မှတ်ပေးထားတဲ့ရေချိုးကန်းရဲ့ရှေ့မှာကြောင်ပြီးတော့ရက်နေပါတယ်။ကျွန်တော်တို့လည်းစိုးရိမ်တကြီးနဲ့ဘာဖြစ်ကြလဲ?ဘေးအတန်လဲ?ဘာအတန်လဲတော့မသိဘူး။အတန်ကတော့ယောက်ျားလေးရေချိုးကန်ဘက်ကနေထွက်လာတာ။တယောက်ယောက်ချော်လေးတာနဲ့တူတယ်ကျွန်တော်တို့လည်းကျောင်းသားလေးအိမ်သားလေးကိုအမြန်ဝင်သွားကြည့်လိုက်တော့တစုံတယောက်ချော်လေးပြီးဒုက္ခရောက်နေရင်ကုညီလို့ရအောင်ပါအထဲကိုဝင်လိုက်တဲ့အချိန်မှာကျွန်တော်တို့အားလုံးအာအာတင့်သွားရပါတယ်ရေချိုးကန်တစ်ခုလုံးကကျမ်းပြင်ကချောက်သွင်းနေပြီးအထဲမှာတော့ဘယ်သူမှမရှိပါဘူးဒါနဲ့အထဲမှာရှိတဲ့အိမ်သားနှလုံးကိုကြည့်လိုက်တော့လည်းဘယ်သူမှအထဲမှာမရှိပါဘူးကျွန်တော်တို့လည်းတယောက်မျက်နှာတယောက်ကြည့်လိုက်ပြီးဘာလဲဆိုတာအားလုံးရဲ့ရှင်ထဲမှာနားလေလိုက်တယ်လို့ပါညနဲ့လာလို့လားမုံမခတဆောင်လုံးမှာတော့ကျွန်တော်တို့ပဲရှိတယ်ဆိုတဲ့ခံစားချက်ကြောင့်လားတော့မသိပါဘူးဒီเจ้าတွေကိုဆက်ပြီးတော့မပြောကြတော့ပဲအဖို့ပါသွားပြီးတာနဲ့ကိုခန်းကိုပြန်ပြီးတကားပိတ်နေလိုက်ကြပါတယ်ဒါပေမဲ့သိကြပါတယ်အခန်းတွေထဲမှာတော့ကို့အဖေကိုတူတူချင်းချင်းနဲ့ဒီတန်ကြီးကဘယ်ကလဲဆိုတာပြောနေကြမှာပါကျွန်တော်တို့လည်းအပြေရှားမရပဲအိပ်ပျော်လို့သွားကြပါတယ်မနေ့အိယာကနိုးတော့ခုနှစ်နာရီထိုးနေပြီးမျိုးကြီးတို့ကိုနှုတ်ပြီးတော့မျက်နှာတိဖို့အတွက်ရေချိုခန်းကိုထွက်လာလိုက်တော့ရေချိုခန်းမှာကိုထက်ခေါင်းနဲ့ရဲကြီးတို့ကမုံမခဆောင်ကတန်ရှင်ရင်ဝန်ထမ်းကောင်လေးကိုဆက်စုနေတာတွေ့ရပါတယ်။ညခအကြောင်းဆက်စုနေကြမှန်းသိတာနဲ့ဝင်ပြီးတော့နားထောင်နေမိပါတယ်။တန်ရှင်ရင်ဝန်ထမ်းကောင်လေးကမုံမခဆောင်နဲ့ပတ်သက်ပြီးအခုလိုပဲရှင်းပြပါတယ်။အကိုတို့မင်းတို့သာပြောရမှာဗျ။အဲ့တဲ့တွေကိုဒီเจ้าတွေမပြောရဘူးလို့ကျွန်တော်တို့မန်နေဂျာကမှားထားတယ်။အကိုတို့လည်းကြုံခဲ့ရပြီဆိုတော့ကျွန်တော်ပြောပြမယ်ဗျာလွန်ခဲ့တဲ့နှစ်ပတ်လောက်ကဒီမုံမခအဆောင်မှာဘာပြည့်တနာမှမရှိပါဘူးနေပဲဆိုရင်မုံမခအဆောင်မန်နေဂျာရဲ့အဲ့ယူဝင်နေတုံးရောက်ရင်ကျွန်တော်တို့လိုအထွေထွေတန်ရှင်းရေးဝင်နေနှစ်ယောက်ကအလုဆင်းရပါတယ်ဟိုကျွန်တော်တို့ပြန်သွားတဲ့ည9နာရီနောက်ပိုင်းဆိုရင်တော့ကုစောကျိုးဆက်ဆိုတဲ့အသက်40လောက်ရှိတဲ့ကရင်ကြီးတစ်ယောက်ကညဆောင်အဖြစ်နဲ့အလုဆင်းရပါတယ်ည9နာရီနောက်ပိုင်းကနေနောက်နေ့မနက်9နာရီကျွန်တော်တို့အလုပ်ဝင်တဲ့အချိန်ကြီးသူ့ရဲ့တာဝန်ပါအဲ့ဒါဒီလိုနဲ့လုံခဲ့တဲ့နှစ်ဘက်ကတော့မမျော်လင့်ပဲနောက်စင်းနဲ့ကြမ်းမြင့်ရှမ်းမိပြီးတော့သူတည်ဆုံသွားခဲ့တာပါသူဆုံးတဲ့ညကမုံမခဆောင်တစ်ခုလုံးတဲခုတူမိသားစုနှစ်ဖွဲ့ပဲရှိပါတယ်သူတို့လည်းအပေါဆုံးတက်မှာတဲတာဆိုတော့ဒုရတဲ့ရေချိုးခန်းလေးကသူကနာကျင်လို့အော်လိုက်တဲ့အတန်ကိုဘယ်သူမှလည်းမကြားလိုက်ပါဘူးမနေ့ကျွန်တော်တို့အလုပ်ဆင်းလို့ညဆောင်ကိုစောကျူဆက်ကိုမတွေ့တာနဲ့လိုက်ရှာတော့ဒုရတက်ကရေချိုးခန်းထဲမှာသူ့ရဲ့နေမှာနောက်ဆီးပွင့်ပြီးတော့တည်နေတာကိုတွေ့ရတာပါအခုအကိုတို့ကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်တွေကကိုစောကျိုးဆက်တည်ဆုံးပြီးမှဒီမုံမခဆောင်ကြီးမှာဖြစ်ခဲ့တာပါဒုရတက်မှာလာတဲ့ဧည့်သည်တွေကိုအတံမေးချောက်လန့်တာတွေအိမ်သားတကားချက်ကိုအပြင်ကနေထိုးတာတွေဒီလိုတွေလုပ်တတ်ပါတယ်ကိုအဲဒါကြောင့်ဒုရတက်ကတည်ဆုံးသွားခဲ့တဲ့ရေချိုးခန်းနဲ့တွေ့ရဲ့အိမ်သားနှလုံးကချက်တွေကိုတော့ဟိုမန်နေဂျာရဲ့အမိနဲ့ကျွန်တော်တို့ဖြုတ်ထားတာပါဒါပေမဲ့ချုံလန်းမှုတွေတော့ရှိနေတော့မယ်အကိုရဲ့ဒူရီအထက်မှာတဲတဲ့သူတော်တော်များများဒီလိုမျိုးတွေကြုံရပါတယ်
အကိုတို့တွေကလူများတော့အခန်းကျယ်တွေရှိတဲ့ဒုတိယထက်မှာတဲဖို့မန်နေဂျာအစီအစဉ်ပေးလိုက်တာထင်ပါတယ်ဗျာ။ဟိုကျန်တဲ့အထက်တွေကနှစ်ယောက်ခန်းနေပဲရှိတာလေ။ညဆောင်တစ်ကလည်းအဲ့ဒီအဖြစ်အပျက်တွေကိုသိထားတဲ့ဒီနာကအနီးနာကရွာတွေကလာလျှောက်တော့မခန့်ရသေးဘူးဗျ။ပျော့စရာလည်းဘာမှမရှိတာနဲ့မန်နေဂျာလည်းဒီတိုင်းထားပြီးဟိုဒီတိုင်းပဲပြစ်ထားခဲ့တာပါ။နောက်နည်းလောက်နေတော့ကျဲတူမျိုးပေါ်ကလူနှစ်ယောက်ညဆောင်ဖြစ်နေအလို့ဆင်းပါပါ။တေးကြတော့မတည်သေးပါဘူးကိုရဲ့။တန်ရှင်ရေးဝန်ထမ်းလေးရဲ့စကားအစိုးမှတော့ညကဖြစ်ပြခဲ့တဲ့ဇလန်းတွေကိုကျွန်တော်တို့လည်းညကဖြစ်ပြခဲ့တဲ့ဇင်းမြစ်ကိုတော့ကျွန်တော်တို့သိလိုက်ပါပြီ။မိန်းကလေးတွေကြောက်မဆိုးတာနဲ့အဲ့ဒီအကြောင်းကိုမပြောဖို့အတွက်အချင်းချင်းနှုတ်ပိတ်ရင်ရေချိုးကန်းတွေကိုဝင်ပြီးတော့ကြောချမ်းချမ်းနဲ့ပဲမျက်နှာသေးရေချိုးအိမ်သာတက်ခဲ့ပါလေ။အဲ့ဒီနေ့ကတော့ကျွန်တော်တို့လည်းရေတကုံကိုတွားခဲ့ပြီးတန်ခီးမှာတော့တက်တက်လို့ဖုန်ကြီးကျောင်းကိုဝင်ပြီးတော့နေ့လယ်စာစားခဲ့ပါတယ်။ကျွန်တော်တို့လည်းဝတ်ထုငွေစုပြီးတော့စက်ကက်လှူဒန်းခဲ့ပါတယ်။ဆရာတော်ရဲ့ကျောင်းကတက်တက်လို့ပဲဟင်းတွေကိုတောက်ကောင်းကောင်းနဲ့တော်တော်လေးကိုတောက်လိုက်မိပါတယ်။ခြေတကုံကအရန်ကိုလှပြီးပါလာတဲ့ဘောင်းမီလေးတွေဝေးလို့ရှေကစားကြပြီးမိန်းကလေးတွေကတော့ဂျူလာတဲ့အဝတ်တွေလဲပြီးရှေကစားကြဓက်ပုံတွေရှိုက်ကြပါတယ်။ပြန်လာတဲ့အခါမှာတော့ညနေ3နာရီထိုးနေပြီးပြန်တက်လာတဲ့ဖုန်ကြီးကျောင်းကပဲပင်ဟင်းနေတယ်လမ်းကတွေ့တဲ့ဆိုင်မှာတွေ့ရစားတတ်တဲ့ကျွန်တော်တို့ရဲ့အချင်းကြောင့်ဖိုက်ကရှိပြီးတော့နာလာခဲ့ပါတယ်။ဈမ်းမ3ကလောက်ခြုံနိုးပြီးတဲ့နောက်မှာတော့ကျွန်တော်လေတော်တော်လေးကိုအားပြတ်နေပါပြီ။အဆောင်ကိုပြန်ရောက်တော့ညနေ9နာရီထိုးနေပြီးအသင်ပါလာတဲ့ဝမ်ဘေးဆေးကိုတောက်လို့တစားတစ်ပူဖြော်ပြီးတော့တောက်လိုက်ပါတယ်။အိမ်သာနှခါ3ကလောက်တက်ပြီးတာနဲ့ပင်မန်းလို့အိပ်ပျော်သွားခဲ့ပါတယ်။ကျန်တဲ့ကောင်လေးကတော့ရင်မိုးချုပ်ပြီးညသာစားဖို့ခေါ်လာတော့ကျွန်တော်လည်းမလိုက်နိုင်တော့ပါဘူး။သူတို့တွေထွက်သွားတော့ည9နာရီထိုးနေပြီးဘလောက်တောင်ပင်ပန်းပြီးတော့အိပ်ပျော်သွားတယ်မသိ။နိုးလာတော့ဖိုက်သေးကရှိပြီးတော့နားနေပါတယ်။နာရီကိုကြည့်လိုက်တော့ည12နာရီကျော်နေပါပြီ။ကျန်တဲ့ကောင်တွေရဲ့ဟောက်တန်ကတော့အခန်းထဲမှာစီကျက်ညင်ညီထွက်ပေါ်နေပြီးဘိုက်ကလည်းမခံမရက်နိုင်အောင်မခံမရက်နိုင်အောင်စူးပြီးတော့နားလာပါတယ်။တယောက်တည်းအင်းသားကိုမတွားရတာနဲ့။ဟေးမြို့ကြီးတောင်းကဟိယောင်အိမ်သာသွားချင်တော့ကွာလိုက်ခဲ့ပါကျွန်တော်ရဲ့အတန်ကိုကြားတော့မျိုးကြီးလေအိယာကလန်နိုးလာပြီးအချင်မူတူဖြစ်နေပေမဲ့ကျွန်တော်နေမကောင်းမှန်းသိတော့ဘာမှမပြောဘဲငိုက်ဆိုင်ငိုက်ဆိုင်နဲ့ဒိုက်လာခဲ့ပါတယ်ကျွန်တော်လည်းအဖို့ပါတော့အိမ်သာလေးကိုခက်မြန်မြန်ဝင်သွားပြီးဘိုက်ကလည်းတော်တော်လေးကိုရှင်းနေပါပြီခဏနေတော့အိမ်သာအပြင်ကနေခြေတန်ကြားရပြီးတချင်းလေးတအေးအေးနဲ့မျိုးကြီးရှိနေတော့ဒီကောင်တချင်းကြီးနေတာလို့ထင်ပြီးတတိကြကြနားထောင်လိုက်တော့တယင်သာဝဲဝဲတန်နဲ့တီဆိုနေတဲ့တချင်းတပုတ်ပါ။ကရင်တယင်သာတချင်းထင်ပြီးကျွန်တော်ခေါင်းထဲမှာအတွေ့တစ်ခုဝင်လာပါတယ်။ဒါမျိုးကြီးရဲ့အတန်မဟုတ်ဘူးဆိုတော့ဘသူအတန်လဲဆိုပြီးကြောက်ကြောက်နဲ့အင်သာတကားကိုတုံမွှဲလိုက်တဲ့အခါမှာတော့ကျွန်တော်မြင်တွေ့လိုက်ရတဲ့မြင်ကွင်းနဲ့အတန်ကိုတော့ကျွန်တော်ရဲ့တသက်တာမိနိုင်မှာမဟုတ်တော့ပါဘူး။ကျွန်တော်လည်းတခုံးမဲအော်နိုင်ပြီးတော့မိလေကြသွားခဲ့ပါတယ်။ကျွန်တော်ရဲ့အတန်ကြောင့်အလုံးပြေးလာကြပြီကျွန်တော်ကိုတော်တော်လေးသတိပြန်ရအောင်လှုပ်ပေးခဲ့ရပါတယ်။နောက်မှပြန်သီးရတာကတော့ကျွန်တော်ကိုဆောင်ရင်းတဲ့မျိုးကြီးကတရီနိုဂရင်းချင်တာနဲ့အခန်းကိုပြန်ပြီးဆေးလေးယူနေတာလို့သိရပါတယ်။နောက်နေ့မှတော့ကျွန်တော်တို့လည်းရန်ကုန်ကိုပြန်လာခဲ့ကြပါတယ်။ဒါပေမဲ့ကြိုက်တီရိုးကိုတွားရင်းနဲ့ကျွန်တော်တို့နေခဲ့တဲ့ဒုတိယထက်ကအဆောင်မှာတဲခိုမိသူတွေကြိုပြီးတော့ကြောက်မှဆိုတာကြောင့်တဲခိုဆောင်ရဲ့နာမည်ကိုတော့မုံမခဆိုပြီးတော့နာမည်လွှဲလိုက်ရပါတယ်။ကျွန်တော်တို့တိတ်ခိုဆောင်ရဲ့နာမည်အစ်စ်ကဘာလဲအင်းသာတကားကိုဖွင့်လိုက်တော့ဘာကိုမြင်ပြီးတော့မိလေသွားတာလဲလို့မေးရင်တော့ကျွန်တော်ဘယ်တော့မှဖြေမိမှာမဟုတ်ပါဘူးဟုတ်ကဲ့ပါဗျာဒီနေ့မှပရိသတ်တွေနားဆင်ကြရတဲ့ဇလန်းလေးကတော့စာရေးသူလူမြန်မာရေးသားထားတဲ့အမည်မဖော်လိုတဲ့တိတ်ခိုဆောင်ဆိုတဲ့ဇလန်းကိုနားဆင်ကြရတာပါကိုလေးမောင်နဲ့မလေးခင်တို့ကညီအကိုမောင်နှမအရင်းနေပါအကိုဖြစ်သူလေးမောင်ကအသက်30ရောက်တဲ့အချိန်မှာတော့မလေးခင်က20ပါလေးမောင်ကအရက်ပုပ်ပြီးအတန်ငယ်လက်ပြင်ကုန်းလို့အလွန်ကိုလှီပြီးတော့တေးခွေးတဲ့လူတယောက်ပါနှမဖြစ်သူလေးခင်ကတော့အသားကမဖြူမညိုအချိုးစားကျတဲ့ကိုလုံးကိုပေါက်ရှိပြီးတော့ပြပရည်လို့မဆူနိုင်ပေမဲ့ယောက်ျားလေးကိုဖိတ်ခေါ်နေတယ်လို့ချိုးသာရှင်များတဲ့ညနာမျိုးတော့ရှိပါတယ်မိဘတွေတည်ဆုံးပြီးတဲ့နောက်မှာတော့မောင်လေးမောင်ကစာဖို့လူလိန်ရုံးပြတာအခွန်တော်စီရေရုံးစီရေတော်လိုက်စီစားတယ်လို့နဲ့လောက်ကန်စားတော့ဖြစ်ခဲ့ရနှမဖြစ်သူလေးခင်ကဈေးတဲ့ဘွားကနေစပွဲတဖွဲမှာတော့ရင်းနှမဖြစ်ခဲ့ပါဒီတော့မှပဲအနောက်ပိုင်းကဩစာတေကင်မနဲ့ပြည်စုံနဲ့
ဟုတ်တယ်ပါရှင်တယောက်ရဲ့မချင်မရှာတိမ့်မိုက်ထားခြင်းကိုလည်းခံရပါတယ်ရှင်သမအလုကအတော်လေးကိုအောက်တန်းကြတယ်လို့ယူဆကြပေမဲ့လေးမောင်ရဲ့စိတ်ထင်းမှာတော့စင်ကြယ်တဲ့အတန်မွေးမှုတစ်ခုဆိုပြီးတခုမှပညာလေးလာမှုတည်းရဲ့ဖြစ်လေဖြစ်တဲ့နယ်လို့ယူဆတော့သဘောတူခဲ့ပါတယ်ဒါပေမဲ့လည်းအဲ့ဒီအလုကပတ်စံငွေကြီးပို့ပြီးတော့ရှာတဲ့ဟိုတယ်စပွဲတို့အလုကိုကူပြောင်းခဲ့ပြီးတော့ဒီကနေ့တပန်ဟိုတယ်ပိုင်ရှင်ကအငွေအနှောင်းဖြစ်နေမထင်မရှားသိမ့်မိုက်ထားတယ်လို့သိရတဲ့အခါမှာတော့လေးမောင်ကဆက်ဆက်ခါမြအသေးနာမိပါတယ်ဒါပေမဲ့လေခင်ကသူ့ရဲ့လို့သူ့အကန်နဲ့သူ့ရဲ့ကိုပိုင်နဲ့မိမကြီးဖြစ်နေပြီဖြစ်တာကြောင့်ဘလို့မှမတက်နိုင်တော့ပါဘူးဒီနေ့မှာတော့လေခင်ကမိမိကိုယ်ကိုမိမိတက်တဲ့ကြောင့်ကြားသိရတာနဲ့လေးမောင်လည်းငယ်စဉ်နှုန်းကအဖြစ်ပြက်တွေကိုပြန်လည်အောင်မေလို့ပူပန်မိရှာပါတယ်မိမိကိုယ်တိုင်ဆင်းရဲလွန်းတာကြောင့်ထောက်ပံ့ကြည့်ရှုခြင်းမပြုနိုင်တာကြောင့်နှမဖြစ်သူကဟိုတယ်စပွဲတို့ဘဝကိုရှောက်သွားရပြီးနောက်ဆုံးမှာတော့ဟိုတယ်ပိုင်ရှင်ရဲ့အငယ်နောင်ဖြစ်လို့ဘဝကိုအခုလိုပဲတနာစပွဲစသိန်းလို့တွားရတဲ့အကြောင်းတွေကိုစဉ်းစားမိလိုက်တဲ့အခါမှာတော့ပို့ပြီးတော့စိတ်မကောင်းဖြစ်မိပါတယ်။အဲ့ဒီထက်ပို့ပြီးတော့စိတ်မကောင်းဖြစ်မိတာကလေးခင်စီကသူမသိမီသူ့ရဲ့လက်ရင်းနဲ့ပို့လိုက်တဲ့စာတစ်စောင်နဲ့ပါဆယ်ဒုလီပေါ်မှာရေးသားထားတဲ့လက်ရည်တွေကလေးခင်ရဲ့လက်ရည်ဖြစ်ကြောင်းလေးမောင်တယောက်ကောင်းစွာသိပါတယ်လေးခင်ကအစိတ်ခွက်ကိုမကိုင်းမီသူ့ရဲ့လက်လေးနဲ့ဒီစာကိုနောက်ဆုံးရေးခဲ့တာပါစာရီကိုအချိန်မောင်းများစွာအထက်တဲ့အခါကဖတ်ကြည့်လိုက်မီဆွေမျိုးညာတိဆိုလို့မရှိပဲမောင်နှမနှစ်ယောက်တည်းရှိတဲ့လေးမောင်ကလောကကြီးမှာတော့ချစ်ခင်တွေ့တာရမယ့်သူဆိုလို့မရှိတော့ပါဘူးဟိုတယ်စပွဲတို့ဆိုဒီမှာစားတော့ဖရာတွေကိုစပွဲဘုတ်ကိုတာမန်ချပေးရတဲ့အလုံမဟုတ်ပဲယောက်ျားဧည့်သည်တွေကိုဒီနေရာကိုနောက်ထပ်တစ်ချိန်လာခြင်းအောင်အမျိုးမျိုးသောနိပရိယတွေနဲ့မြူဆွဲသွေးဆောင်ရတဲ့အလုပ်ပါပထမမှာတော့ပေါ်ပေါ်ဆဆထင်မှန်မိပေမဲ့ရှယ်နှင်းငယ်ကြားလာတဲ့အခါမှာတော့ဆက်စုပ်ညီငွေလာတာကြောင့်မလေးခင်လည်းအလုပ်ကနေထွက်ဖို့အတွက်ဆန်ရှင်ရှိမှခွင်းနှောင်းလိုက်တဲ့အခါမှာတော့ဟိုတယ်ပိုင်ရှင်ကဒီခင်ကိုချုံမြော့နှုတ်နဲ့လို့တစ်ချက်ခုတ်နှစ်ချက်ပြဲတိမ်ပိုက်လိုက်ခြင်းဖြစ်ခဲ့ပါတယ်ဟိုတယ်ပိုင်ရှင်ကလည်းတခြားသူမဟုတ်လေးမောင်နဲ့ငယ်စဉ်တုန်းကတရွာထဲမှာကြောင်တက်ပြီးနေခဲ့မှုတဲ့ချက်ကြီးဆိုတဲ့သူပါအရှံမောင်မြင်မာထွားနိုင်ပြီးခွန်အားမလားကလည်းပြေဆုံးလို့ကြောင်နေစဉ်တွေကပဲသူနဲ့အားချင်းမများတဲ့ကြောင်သားလေးတွေအပေါ်မှာအနိုင်ကျင့်နေပါတယ်လေးမောင်ကတော့ငယ်စဉ်တွေကလီလီကင်းကင်းဖြစ်တာကြောင့်ချက်ကြီးရဲ့အနိုင်ကျင့်မှုမတရားညှဉ်းဆဲမှုတွေကိုတခြားသူတွေထက်တခြားကြောင်သားတွေထက်ပိုပြီးရောခင်ရပါတယ်စာထဲမှာတော့ချက်ကြီးကမိမိကိုစွန့်မြစ်လိုက်ကြောင်းဒီခါမိမိမှာတော့ကဘာပေါ်မှာအကိုရင်တယောက်သာကြိရှုဆောင်ရှောင်းရမယ့်သူရှိတာမှန်ပေမဲ့အကိုကိုလည်းမျက်နာမပြရဲတော့ပဲမိမိရဲ့စိုးရောညဉ့်ဉန်းလာတဲ့ဘဝကိုအစိတ်စိတ်နဲ့အစုံတက်လိုက်ရကြောင်းရည်သားထားပါတယ်ပါဆယ်ဒိုလီကတော့ချက်ကြီးနဲ့ပေါင်းတဲ့နေထိုင်ရတဲ့6လအတွင်းမိမိဘဝဖြစ်စဉ်နဲ့တကွချက်ကြီးရဲ့ပေါင်းတဲ့တွေလူသက်ခိုင်းဓမြခိုင်းနေမှာပေါဝင်တဲ့ချက်ကြီးရဲ့ပေါင်းတဲ့တွေဘယ်လိုနေဘယ်လိုရက်ဘယ်နေရာမှာချက်ကြီးနဲ့သူ့ရဲ့တပည့်တပန်းတွေကဘယ်လိုရာဇဝင်းမှုတွေကိုကျူးလွန်ကြကြောင်းတွေကိုတော့အတိအကျရေးသားဖော်ပြထားပါတယ်။နောက်ပြီးတော့ရန်ကုန်မြို့ပေါ်မှာပြုဝဲစွာတည်ထောင်ထားတဲ့ကလပ်တွေဘိန်းနဲ့ရွှေချောင်းတွေခိုးသွင်းနေတဲ့နေရာဌာနတွေနဲ့နာမည်ကြီးလူဆိုးတွေရဲ့အမည်နေရက်လိပ်စာတွေပါပါတယ်။လူဆိုးတွေရဲ့နာမည်စရင်းနဲ့ပြည့်မှုကျူးလွန်တဲ့နေရာတွေမှာတော့မိုးစိတ်ဆိုတဲ့သူရဲ့နာမည်ကမကြာခဏပါလိမ့်ရှိပြီးဒီတန်ရာကြီးစာအုပ်လေးသာရေဘက်ကိုရောက်ရှိသွားမယ်ဆိုတော့အလွန်ကိုအတုံးဝင်မှာပါလေးခင်ရဲ့အာသူဘမှာတော့စေယုံကြီးကနေတုတ်တန်ကိုပို့ဆောင်ရတာကြောင့်လေးခင်နေထိုင်ခဲ့တဲ့အိမ်ကိုတော့လေးမောင်မသိပါဘူးအာသူဘမှာလေးမောင်ကကားတစ်စီးကိုငှားပြီးရှုပ်ဖြောက်လို့ပို့ဆောင်ခဲ့တဲ့အခါမှာတော့ချက်ကြီးကိုအရေးအယောင်များမတွေ့ရပါဘူးတကယ်လို့တွေ့ရင်လေမိမိနဲ့73နှစ်တိုင်ခွဲခွာနေခဲ့သူဖြစ်တာကြောင့်မှတ်မိခြင်းမလဲမှတ်မိမှာပါအာသူဘကိစ္စပြီးစီးတဲ့နောက်မှာတော့လေးမောင်လည်းမိမိကိုအမဲညွန်ကြားပြသလို့ဩဝါဒပေးနေသူဆရာတော်ဦးစန်ဒီမာရဲ့ကျောင်းကိုတွားရောက်ခဲ့ပါလေ။လေးမောင်လည်းဆရာတော်ကိုမိမိဘဝရဲ့ခရီးတစ်လျှောက်မှာတွေ့ကြုံခဲ့ရတဲ့အဖြစ်အပျက်တွေကိုနှမလေးခင်တည်ဆုံရပုံတွေကိုရှောက်ထားပြီးတဲ့ခါမှာတော့လေးခင်ရဲ့စာနဲ့တကွမှတ်တမ်းစာအုပ်ကိုဆရာတော်ကိုပြသခဲ့ပါလေ။ဒီခါမှာဆရာတော်လည်းတပြင်းတစ်ချက်ကိုရှာလိုက်ပြီးတဲ့နောက်မှာတော့ဟေးကွေဘာဟုံးလေးအဲ့ဒီကလေးမရဲ့ကြောင်းတရင်တဲတဲတော့ကြားပါရဲ့ကွေတေယူဟိုတယ်ပဲရောက်နေသလိုလိုပျက်စီးနေသလိုလိုတော့ကြားတယ်ကွေ
ချက်ကြီးဆိုတဲ့အကောင်ကြောင့်တော့ဘာဖုံးလေတီးသားပဲဒီကောင်ကငငယ်လေးတွေကစိုးရင်ခိုးရင်အေးအဲ့ဒီညင်ပါလာပြီးတော့အခုအသက်အရွယ်ကြီးမှရန်ကုန်ရောက်လာတယ်ဆိုတော့ပုံကြီးရောစိုးနေတာပေါ့တခါလေးရဲ့ဒီကောင်နဲ့အကြောင်းပါတယ်ဆိုတာတော့ဘုံကြီးလည်းမသိဘူးကွယ်ကြားလည်းမကြားမိပါဘူးတခါကြီးလည်းအကြောင်းကိုမရောက်တာဒီငါချောက်လာတော့ရှိရမယ်အခုပြောမှပဲတီးရတယ်ကွယ် ဒီလိုပေါ့ကွယ်ငါတို့တွေလူဖြစ်လာတဲ့လူပုံကဒုက္ခကြီးပဲကွယ်သူသူငါငါဘယ်သူမှမကင်းနိုင်ဘူးတရားနဲ့သာဖြေဖို့တကားကြီးရဲ့ဒီပြီးတော့ပြုပြင်လို့မရတဲ့အတိတ်ကိုလည်းအသာထားရှေ့ကိုဘယ်လိုလှမ်းရမဲဆိုတာစဉ်းစားဒီဒါနဲ့တကားကြီးအကူကြီးလိုတယ်ဆိုရင်လဲကြုံနေဆိုတဲ့တကားကိုသိရမလားဒီလူကစုံနောက်ဘက်မှာအမှုထမ်းနေတယ်လို့ကြားတယ်သူတို့ကဒုရတာပဲကွယ် ငငယ်တုန်းကတကားကြီးတို့အိမ်နဲ့တိမ်မဲချားတယ်လေမိရွှေစင်းရဲ့သားလေးကွတင်ပါဗျာတပည့်တော်တိပါတယ်ဗျအကြောင်းရှိရင်သူ့စီကိုသွားကွတကားကြီးကိုတော့အကြံကောင်းညံကောင်းပေးနိုင်လိမ့်မယ်ငငယ်တုန်းကသူ့မှာလဲမင်းနှမမိလေးခင်လိုပဲတကားကြီးရဲ့နှမမိလေးခင်ကိုလဲအင်မတန်ချစ်တယ်လေကွတို့နှစ်ယောက်ကကြောင်းနေပဲမဟုတ်ဘူးလားကွတင်ပါဗျာအေးဒီတော့ ကျော်ရင်စီကိုသွားသူကငငယ်တွေကတော်တော်လေးကိုညံပညာထက်မြက်တဲ့သူဒါကြောင့်ပလီဘက်ကိုလျှောက်သွားတာလေဒါပေမဲ့ဖေဟာကျော်တင်းကချက်ကြီးကိုတေးအောင်မတတ်နိုင်ဘူးဖေဟာချက်ကြီးကတော့တေးကိုတေးရမယ်ဖေဟာဒကာကြီးကလည်းဘာနန္ဒီဘာဒကန်ဆိုတာအင်မတန်ကြီးလေးတယ်ကွမှန်ပါတယ်ဖေဟာတပည့်တော်တီလေတိပါတယ်ဖေဟာတပည့်တော်ထင်းနေခဲ့ပါတယ်ဒါပေမဲ့ဒီဘဝမှာလည်းကံမကျိုးပေါက်ရအောင်တစ္စာပြူထားပါတယ
Jiro de Kali Monga, Chejigo Tapu, Simen Bibibo. Only Mongaro, Siarogo de Sondia, Yanli Shoutajin Mashibene, Dongove Nono, Cheji Tiame, Penny Nemesu Tiame Lube, Sitiga Shiunivari. De Kali Gang, Hezi Negabe, Nava Tilago, Kawi Besulu, Dungeon or Taining Ede, E. Jiro, Panadi Pada Gangule, Only Mamma Julo Musura, Pony Diegue. Dimapia. Demon ye, said Himaro, Cheji Tiame Surabe, and ye Sinaro Nigivari. Kuni Janga Tula Bide Namaro, Limonle, Damashide, Shinunga, Tulolo Pude, Ubu on Prada Gonzon Sangu, Tahivari. Gonzon Samaro, Ubu on Ubu Tane, Ubu Monsure, Nigo Tonyo Shivari. Mauli Mole, Mimima, Doligo, Jedeni Rajao, Shinga Loke Bude, Say Logo, Piamido, Lulure Jao, Yobia Lade, Kamaro. Himoye, Jupion Chonigo, Tishige Bubio, Luhondio, Pide Dime, Chechime, Lu Bigewari. Toyame, Logaro, Say Luta Macabe, Saint Bede, Cheni, Kuni Yoncha Bibune, Saint Way, Saint Bede, Lodigo, Lohua. Nitamo Engole, Sangani, Manimuigani, Jishu, Sanshonemo, Comuni Nem, Yenechensai, Dada Daimaro, Julia Tamashide, Adorne, Kana, Tayede, Kandakan, Bigewari. Timongaro, Loma Sango, Mane Shinai Puyama Pibido, Dagadogu Limo A, Pia Tagibari. Mane Senai Maro, Ubu Monga, Gunibo, Lailabi, Majami Maro, Ubu Tonga, Shaolabari. Nauso Maro, Ubu on Shaolabi, Sanguro, Nya Senai T, Puinavari. Limongaro, Nani Nanai Guema, Loga Semi, Nada Sadao Bide, Namaro, Shinai Gani, Senai T, Deka Guni Yabiamari. Limoni de Kengaro, Eya Kate, Sabwe Kletai, Tariga Salo, Enon Brivogari, a son Shibari. Timinguro, Tiaute the Ma Pide Dai, Anima Shide, Glaza in the Sama, Laga Bibido, Sadao Kibari. Sambide Nidinimaro, Limole, Nizen Nunga the Nijin Pide, Sono Isbedo, Jordan Sigo, Toyao Kibari. Tengajin Niaule, Nizen Nunga, Jongigo, Piamion Samu Piamide, Namaro, Mulemisho Nabe, Cheji, Jongu, Shola Kibari. ငါလေသူ့ရဲ့အကြောင်းတော့ကြားရကွာအနောက်ဘက်ကိုလျှောက်ပြီးတော့ဟိုဒီမှာစပွဲတို့လုံနေတယ်လို့အဲပြီးတော့သူမိုက်တယောက်နေပဲညာသားတို့လို့ကြားရကွာနောက်ဘက်တော့ကွာအရှောင်းနေသွားတော့ဟိုမတွေ့ပြီးတော့ဘူးကွာလီမောင်ရငါနေတွေ့ရင်တော့သူဒီလိုမဖြစ်ဘူးကွာအေးဘောကွာငါလည်းမင်းနဲ့အတွေ့နောက်ကြတာကိုကွာအဲ့ဒီသူနေရှားတဲ့ကောင်းကသူနေရှားတဲ့ကောင်းကသူရွာက
luma cecik gua, ane piaya ame gua. Cecik ya berunga berani ama, belu pimuri culungnya de, tu ye pahunin wega, bedu berani kau ini sui jauh ni gu, berani cahbiro, bedu gu xiao ni sura, cecui ni lekinga, saute ma ngajar gua, adi daya sau ni gua, esau gua berani gua, ngasi ma si de gua, bedegen tu ye leh ini, ngasi gu leza tebiro pulai da. Ha, tahu lagi ga? Sa kongong sihir dah bego, macam sihir hari sura, tiga nyamai dah bego. Eh, dijo, hari macam sauli siapa gua show doain, sihir lu siapa? Taro dilo sihir gua, lu dia abby julung ni sura tensha anglo, tadi dana tadi tensha lo siam eh, cemian cero nyolin jomni cero lawne lo, lama kain lo muka, macam pidu gua, pidu, ha sihir cego. Ari sah, alai do. Cecik ya, bapie mana? Bapie melalui sano. Cecia diluar kongongu pemeh. Tim madanya mah lisaari pare nihari go. Orang tua bijo, syajen syale me. Kanunya tadi tau tau syaino, pemah bawa. Pemih yo, teruga bapie mana? Madan sah liga, kanunya tadi kan pieno. Shono ga jusaari sano. Shoni bijo tiha semua bo. Tahu teruga, bu pelau ti api kaya mana? Ani seni suara gua, terdahulu jomle pihjen pih mabo, dahulu pihulu mihya uli. Ada lawan ni ramai cina dewi cori ya. Cecika minum ngalor siwe sihir dale gua. Tu cawan cholai, tiluwe, pencha sui jangku, mengliru gu yangsa, bom tuwe pihsi, dahulu gu lama gua. Time ima tilu sunjang kelop pihde kau muka ro, tiada me pidi ne gua. Arilu lem hau dewi gua limau ya, uli galai sihir dale. Mereka hanya runga payah sedi kau nama tepuri kau, sedi borah le emeden dunia nega. Tanah mereka aku tilu piora, aro senalu mereka buka. Ubi ka ubi buka, coring ale, caci garo tiya me hilung aye segu somja bibi ka. Ni bangwa, mereka ka tiya ubi ko apa thabiro, caci ko mengurai tapi mehilu kupio ni ala, caci ka lubi mama ni dia. Suara le luyau mati ya, siapa sih? Hidup gua tapi sano, luda muka ubri ya, luda mua luda mua. Hari tiba le gua, cerita pobiyo kanone tadi itu ino, kami sih gua lagi bawa. Takut orang teri jaga, caci ni naubinga kelapan sini gua, lujan wi gua, minga dilu luza mau buli, tiro teri jabi yo niwa tengi jia. Lima orang dia garo, nenya tanai. Cecik itu lelai mio, syawi kebi me, esok yang nama tu ia bau. Tapi me terdiah nyamaro, syawi ia jauh nak kebal. Hari ni nyamal limaunga, aku yang ubi, luka ni kesoso singe bal. Nyaza ko kepiagaya sabiro, anak bayi lehne ko lagi bi, terinsa na share, tasye lama share, tiu hode terkushi ko syaude kamaro, kane le tiziga, hode zaine mani mui ma syabiye nyamaro, kawa gani judo yau sena bal. Lemaro asyam mimiane, terus kengen tiaw ye menaga, cajine turelo temi bare. Tercari awgaro, auto piorigo, yesiru pontalum de saunhabi, bami ane ini ane dego wetawar. Timanga, amau ye kugani saunibi, arilu tonyoga, oderego wenawabi, lega lugaro, cajip cijau, sainega miaune tilaya bare. Cajigaro, asyenunga tego wabi, kolongo wau thajain labi me. Jangan ye mialon ni lo, cimiao biro, mana ini dah mialon, mana tu teh biro, apingu amui di tuan ini miakon ni, sesa janjau de pasal ni tari ka, caji pide sura, semua waya masih lo bau. Cimiao le, ari nama ro, ni ye lauti, ari hotego, cimiao layau bi cishu le kamaro, caji ne poniya palare kana lego, ni dah me tuya bai. Nasuma ro, cimiao le, hotego kesoso shala bi, hotego wimi ye nama ro. Biar dekwe mata yang, terbeloli gu sounan lade kamaro, cecika, hode panchene, asusa parana pihjau, hode bomaro, nyamane tiu mudumi terbeloli sijau tiya bale. Tilone lima le, hode sayen hamene, taine madu gu makhe bale. Nauni maro, mesi tiu sika kamera dalung ngabi, lihkinye dayai sau cika, yeji de sawyadi gu tebon shabiro. Paling kau biago, pensure masih de. Tepung dah jadi time mah, kau bi kusi kebal.
အရီလိုနဲ့အသင်ပြင်ဆင်ပြီးတဲ့အခါမှာတော့လေးမောင်လည်းချက်ကြီးစီကိုအခုလိုပဲစားတဆောင်ရေးခဲ့ပါတယ်မိတ်ဆွေချစ်ကိုချက်ကြီးမိတ်ဆွေကြီးဒီကျွန်တော်နဲ့တကွကျွန်တော်ရဲ့နှမဖြစ်သူလေးခင်ကိုပါငယ်ပေါင်းကြီးဖို့ဖြစ်သည့်အတိုင်းကောင်းကောင်းကြီးမှတ်မိပါလိမ့်မယ်ဤစာကိုခမည်းစီကိုရေးရသည်မှာလေးခင်ကမှတ်တမ်းစာအုပ်လေးတုပ်ထားခဲ့တော့ကြောင့်မှတ်တမ်းစာအုပ်လေးမှာယခုကျွန်ုပ်လက်တော့ရောက်ရှိနေပါပြီရင်းမတန်းစာအုပ်အထင်းမှတချို့စာမျက်နှာကိုဓာတ်ပုံရှယ်ကူပြီးလင်ဒီစာနဲ့အတူစာရည်ထည့်တွင်ထည့်ပေးလိုက်ပါသည်ရင်းဓာတ်ပုံများ၌မိတ်ဆွေကြီးရဲ့နာမည်နဲ့တူမိုးစေဆိုသူ၏နာမည်ပါတွေ့ရှိရပါလိမ့်မည်ရင်းမတန်းစာအုပ်လေးကိုမိခဲ့သို့လှုပ်ရမည်ဟုကျွန်ုပ်မဆုံးဖြတ်ရသေးပါသက်ဆိုင်ရာအာဏာပိုင်များသို့ပေးရရင်ကျွန်ုပ်မှဝတ္တရားရှိသည်ဟုယူဆပါသည်သို့သောဤကဲ့သို့မပြုတ်လို့မိဆွေချင်းနဲ့တွေ့ဆုံစကားပြောဆိုလိုပါသည်။စာအုပ်လေးကိုရဲဘက်သို့မအပ်မီမိဆွေကြီးသည်ခြင်းအချက်လက်များနှင့်ပတ်သက်၍ကျွန်ုပ်နှင့်ဆွေးနွေးလိုပါကဤစာအုပ်လေးဖော်ပြပါရှိသောကျွန်ုပ်၏အညွန့်တိုင်းဒိုင်နာစီလိုပါသည်။ဒိုင်နာသည်ဆိုရ၌အညွန့်တွင်ပါရှိသည့်အတိုင်းတတဝေမတိန်တိတိကျကျပြည့်ပြည့်သားသားဒိုင်နာစီလိုပါသည်။ယခုလာမိတနင်္ဂနွေနေ့ညနေ 3:15 မိနစ်တိတိအချိန်တွင်အောက်တွင်ရှိသားဖော်ပြထားသောလိပ်စာတွင်ပါရှိသည့်အိမ်နှင့်မြင့်တချင်းဆိုင်တိုင်ဒုရယကျအခန်းတို့ဓာစီလိုပါသည်ဓာသောအခါတယောက်တည်းလာရပါမည်ကျွန်တော်၏အိမ်ပြင်မှောက်မှကျွန်တော်စောင့်ကြည့်နေတဲ့ဖြင့်မိတ်ဆွေချင်းနှင့်အတူတခြားသူများပါလာခဲ့တော့သူတို့ဟာအိမ်တွင်သို့ဝင်ဝင်ပြုတ်မည်မဟုတ်ပါမိတ်ဆွေကြီးကိုလည်းယခုလာမည့်တနင်္ဂနွေနေ့ညနေ 3:15 မိနစ်တိတိအချိန်ကလွှဲ၍ဝင်ခွင့်မပြုပါမိတ်ဆွေကြီးကထောင်၍ဖမ်းလိုက်မည်ဟုထင်ကောင်းထင်မိမည်ထို့အချိန်၌ကျွန်ုပ်မှာတယောက်တည်းရှိနေပါမည်ထို့အပြင်လည်းကျွန်ုပ်မှာကြုံနေ၍ဖွန်အားပလားနှင့်ပြည်စုံသူတယောက်မဟုတ်ကြောင်းမိတ်ဆွေအသိဖြစ်ပါ၏ထောင်၍ဖမ်းသည်ဟုထင်ရမှလည်းရှဲဘဲသို့တရေမပေးမီမိတ်ဆွေကြီးကိုထောင်၍ဖမ်းရန်ကြောင်းမရှိပါအကယ်၍ယခုလာမည့်တနင်္ဂနွေနေ့ညနေ 3:15 မိနစ်တိတိအချိန်မှာအထက်ပေါ်ပြရာနေရာသို့မိတ်ဆွေကြီးရောက်မလာခဲ့တော့ရင်းတရားရေးစာအုပ်လေးမှာ 3:00 ခွဲတွင်ရဲဘက်သို့ရောက်သွားပါတော့မည်ရှင်ကဲ့သို့ဆိုတော့မိတ်ဆွေကြီးနဲ့အတူဘုံမိုးစိတ်သူ့ရဲ့အပေါင်းမှလူအလုံးတို့မှဖန်စီခြင်းအပြစ်ပေးခြင်းစသောဒုက္ခအပေါင်းတွေတွေ့ကြုံရတော့မည်မဟုတ်ပါလားမိမောင်ကိုလေးမောင်လေးစာရွက်ကိုတေချာခောက်ပြီးတဲ့နောက်မှာတော့ဓာတ်ပုံအနေနဲ့အတူစာရည်ထဲမှာထည့်ပြီးတော့ချက်ကြီးစီကိုထည့်လိုက်ပါတယ်ဒီနောက်မှာတော့သူနေတဲ့အခန်းတော်နဲ့အင်းရှိတကားတွေကိုတော့သူတွေပြုလုပ်လိုက်ပြီးအလှူပြီးသေးသွားတဲ့အခါမှာတော့စုံတော်ဥကြော်တင်စီကိုတွားရောက်ခဲ့ပါတယ်ကဲဒီမှာတငယ်ချင်းမင်းပြောတဲ့အတိုင်းမျှော်လင့်ချက်တို့ထင်မြင်ယူဆချက်တို့မဟုတ်ဘူးကွာအခိုင်အလုံတည်တံ့တက်တဲ့ခံချက်ရမယ်ဒီတော့ငါပြောတဲ့အတိုင်းမင်းလုပ်မယ်ဆိုရင်နောက်ထပ်တနင်္ဂနွေနေ့မှာချက်ကြီးကိုဖမ်းနိုင်လိမ့်မယ်။ကဲပြောစမ်းပါဦးတငယ်ချင်းဒီမှာကွာကြော်နေရ။ဒါကတကားမကြီးကတော့ဒီငယ်ကအခန်းတော့အဲ့ဒီတော့ဒီနဲ့မင်းဖွင့်ပြီးတော့ဝင်ယုံမယ်။ဒါပေမဲ့တခုတော့ရှိတယ်။နောက်တနင်္ဂနွေနေ့ညနေ 3:00 ခွဲတိတိအဲ့ဒီနေရာကိုမင်းရောက်ရမယ်။တမနစ်မှနောက်ကျလို့မရဘူးနော်။တမနစ်လည်းမစောရဘူး။ကြားလားတငယ်ချင်း။ဟိုမင်းရဲ့ကြံကဘလို့လဲကွာ။မင်းကဘာလို့မှလဲ။ချက်ကြီးကရောနေနေရရကောင်းတော့မဟုတ်ဘူးနော်တိတ်ကိုလည်းတန်နေကောင်းမင်းတတိတော်ထားကွာလေးမောင်အေးပါငါသိပါတယ်တငယ်ချင်းဟာအရင်နောက်မှာတော့လေးမောင်လည်းအစီစဉ်ကတော့တနက်တလဲရှောက်အောင်ရှောက်ပြီးမှဖြစ်ပြီးသူကတော့ဥပိုးအောင်ရဲ့ကုံစုံဆိုင်နောက်ဘေးဘက်အဖိုးတန်ပစ္စည်းတွေထားတဲ့စတိုဘီဒိုခန်းထဲမှာတင်ထားတဲ့ဘိုင်းဖယ်တလက်နဲ့ဒေသနဲ့နှစ်လက်ကိုပြေးပြီးတော့တတိရမိပါတယ်အရင်လိုနဲ့နေ့လယ်မှာတော့ညီကိုတွေကသဘောကောင်းဆုံးဖြစ်တဲ့ဥပိုးအောင်စီကိုချင်းခဲ့ပြီးအခုလာမဲ့တင်းငွေနေမှာတော့မိတ်ဆွေတယောက်နဲ့ကျန်တော်ဘက်ကိုအမဲလိုက်သွားကျင်တာနဲ့ဘရိုင်းဘက်တလဲဟာရမ်းမှာမဲ့အကြောင်းပြောဆိုခဲ့ပါတယ်။ဒါပေမဲ့ဥပိုးအောင်ကမျက်နှာထားနဲ့အမဲမင်းကရိုင်းဘဲများပြစ်တယ်လို့လားရိုင်းဘဲဆိုတာကိန်းထဲမှာဖြစ်တာဟာကွယ်ပြီးတော့မင်းမှလိုင်စင်လဲရှိတာမဟုတ်ဘူးလေကျွန်တော်ပြစ်တတ်ပါတယ်ဆရာရဲ့တစ်တော်ဘက်မှာတောကောင်လိုက်ပြီးစည်ရီလို့တုံးကရိုင်းဘဲကိန်မှုပါတယ်မဖြစ်ပါဘူးကွာမဖြစ်ပါဘူးငါမင်းကိုစိတ်မချဘူးပြီးတော့လိုင်းစင်မရှိပဲကိုင်းလို့ကိစ္စများနေပါဦးမဲကွလေးမောင်ကတော့တနေရရှိရေးအတွက်အခက်ကြုံနေပြီးဘလို့ပဲဖြစ်ဖြစ်တနေတည်းလက်ရအောင်ရှာရမှာပါတရားတဲ့နီးနဲ့မရရင်တော့
mati yara ni ne syahwi yara ma ba. Tilo so no, tilo piyosu lo miyare kama koyu yara ma pita jang kanne bagu ro ma chulon je me chulon yara ma ba. Arilo ne, tau jang ni ma le mao le, saan je ma ro, mimi ye nizin lo yu lo sin ni go, lo gan liye shibi ro, baomi ane wi lo, otu piyo ri go saun haare, ata lize jo ngase lao shi de luji niyao ga, saan ne go wila pide na ma ro, sabya tarao ne, ปอมม่องตะลงอโลชิจองเปียวบาระอะรีลุนเนี่ยวเนี่ยเตียวกาลีม่องเยตีวีโตโกลงกุพันโกอเกแค่เตปုံซันเนี่ยจีโลอะตังเงออูก้องโกญิ่มีเปียงไล่บาระตะชาเตียวกาโรสะปะท้องเนี่ยปอมม่องโกตะเวสีฐานเนี่ยฉันมีโบเปียวราจองลีม่องเลอะรีลูรีเยทุซันเนี่ยฉินยาโกจีโลคณะจาอะอาตินทวาเกบาระอะรีดูเนี่ยวกาโรฉะจีเนี่ยดูก้านเนี่ยลีเนี่ยเตียวโหเตโกไล่บาลาระ ดูนี่เอาเนี่ยดูนี่บาร์ดีมองเลยสบายเขาก็รีบด้วยนี่มาท้าเส้นเนี่ยไม่ใช่อะไรได้เลยชาวเวมีเล่าได้ขมารอดูจีเตียวเลยเอ็งยี่เอเจม่าชีเดอายุทำไมเล่าชีเดมองชาท่าจะจังโง่เท่าไรบีช่างเงินมีอย่างพูนไรบีเนี่ยน้ำมารอเก๋ชามรีมาเนี่ยกว่างามาด่าบ่าวเลยฮอริลูฮอริลูลี่อะไรกว่าดีมองอารอเอ็งอาทิตย์ยังไม่กล้าเจ้าลูกเราลาบาร์เลยอะไรเนี่ยการอ อุโบสถ์ทางเนี่ยสบายเนี่ยแต่เงี้ยวิ่งราจาวอุโบสถ์ทางก็ไม่มียาวเหรอเฮ้ยแต่เงี้ยไม่เนี่ยไม่ก้าลีมอนเลยล่ะเขาบอกเลยเขมียาลีมอนเว่ยทำไมจะนิ่งเลยนี่มาลูดิเอาเนี่ยจุ่มชิ้นอะไรเนาะยานี่ตัวไหนสังหารมันเนี่ยอะไรลูกก็งามมุมมองสก้าเปลี่ยวเลยเว่ยดูลูกจีน่าชี้เลยไปเลยดูเนี่ยก็พี่มาสาวนี่มาเว่ยอะไรลูกก็งามมุมมองจีบอยู่เนาะเก๋ดูตัวเราไหม ดูจีนี่เอาเลยเพราะฉันก็พี่บีเคบีเนี่ยน้ำมารอพามาพี่มันเบียวไปใส่เนื้อกันนี่ลิมิเอนส์ว่าเธอต้องเข้าไปเลยแต่นิ่งหนุ่ยนี่ก็ชอบเด็กขมารอมันน่าจะสาดเอาไปเลยใช่ไหมลิมองเลยแล้วก็พี่กูเข้าไปรอใส่ชีตข้าวกูเพื่อนรอเพื่อนเข้าไปเนี่ยน้ำมารอเจ้ากันนี่ไม่น้องชาเลยไปอันนี้เป็นวิญญาณลูริกาใส่เนื้อข้าวกูเพื่อนน้ำเนี่ยไปไหมลิมองเลยใส่เนื้อมาลูลูนี่ตัวพี่ได้จ้าว ตีบีโร่คือยูมันพิวจ้าบ่ทีมองเลยตะกากูเพื่อนโลน้าวิสังโอชาวเด็กขมารอตั้งแต่ที่ทาร์เร่พิโรกามิมิโกปีทาร์เร่ตัวเรียมามาปาร์ฮานเน่ทีมองเลยตัวก็เล่าชีเดียกุยเมกันเน่ปะทากูโร่ว่าอุลเล่จะช่องเน่พิวไลบีไรเมย์ตั้งแต่กูชิวโลเชนเอาต์ติดาร์เร่กาเชนเอาต์จะท้องโง่ทูบีโร่ชิวเอบาร์ตัวโลชิดาฮาเล่จะท้องเน่บ่ตั้งแต่กูชิวบีเร่ขมารอตั้งแต่นี่ยามาลีกินเย่ทายาอีมาแดนสาวลีกูทักเก็บีอะไรนี่อาการอ ยังงูลงอยู่ในนิยาตคู่บ้าที่มองหารอตั้งแต่กูกันเรียบผิวจีไม่ใช่บีเม่ติดตัววันนั้นสิมาตัวไล่สิ่งเหล่านั้นวันนั้นยังไม่ไล่ตั้งแต่กูมาจากขึ้นหน้าเว่ยผิวบีโอแต่เจ้าปีบูราจาวน่าเลี้ยงลูกนิวาเลยเอร่าเน่ตั้งแต่เจ้าพี่เจ้าสิบใบนี่กูตะคุ้ยผิวบีโอสักกูจะเจ้าเน่เท่าไรบีบีโอโตกูโตกูเล่าเปลี่ยนได้แค่บีโอชิอาเลียรีกูผิวเปียแค่บีทุกกูไปลูกใส่มีงูช่วยเขาไว้ เอ็งโอ้ชาวเด็กขามารอตั้งแต่กูนิทารจ่าพยันเนบีพี่เรามาหนีมาชีเร่ท่านเรามาเกลี้ยกล่อมยังกูมาท่ามีโยท่าเลยไปที่น้องมารอแกงอาบากูลงยองเสบด้วยมิมิโกเตียบยาบีสมาอวาระไปเลยชีเร่เสียรออุสันนิมาเย่เทปองลีโกแอนซ์เวดกูเรก้าทบีโรจิชุนีไปเจียงอารอสนานายคุยนีไปตัวนายเซมเนโกชาวเด็กขามารอลีมองเลยตัวเอชิมาตินฮาร์เร่โนเซนนายลีโก จะเจ็บยังยี่ไรบีเสียรอยเจ็บบงโอแอนซ์เวลโกเป็นเรื่องบีเดนน้ำมารอจะเรียนมากันนี่เข้มงวดจีไรบาร์มิมิเองเนี่ยแข่งอาเซกว่ามารอเนี่ยอย่างกาลิดซิกาเขาบีพีมองหน้าบีดูเช่นเนี่ยจะนี่ยามารอกาลิกาเสียตัวบีดูตรงยาวเส้นหน้าบาร์เตียวกาเชจีพีบีโอจะช้าเนี่ยวกาโอโต้เปียวรีสองหน้าเร่ตุยเอตโต้สองนี่บาร์เชจีเล่กาวกาเซมิเดคามารอ ตุยเอตโต้สาวนี่เอาเน่จะส่งดีอาที่ดูพิเศษเนบีที่เอาเด็กก้าสิโกตัวสาวนี่บีเอน้ำมารอแต่ชาติเดียวกาการเล่นกูพิเศษกูตัวบ้านทีน้ำมารอเชจิเล่ได้บอกกูที่เอาเด็กจะลาลากูโรที่มองมีอาบ้านทีน้ำมารอที่มองเล่แค่เนก้ากูพูดหน้าบีโอแต่เงี้ยหาทาร์เลยบีก็เลยใช้มาอินทรีย์มันเปียเปียมีโอทันีเลยบ้านแค่นี้เอน้ำมารอพับบีโอท่านาร์เร่ไรเมตันเนก้าก้องสาวเบ่แต่เล่นมีนี่บ้าน
李茂嘞，平安的这个口袋我夹了一把嘞。问个嘞，顾小姐，就第二天吧，别。小姐嘞，既然解决的呢，李茂谈的的是微信呀个，等哪去吧嘞？对个，这种的呀没表么设备，李茂也不空个简单说改来比着，哎你这个人呢，真的下回来吧嘞。听到嘛着，那个进来的看嘛着，没得也比着这个，分别着见面嘛嘞。 大妹妹，不都个嘛？追大将，今年多嘞，碰上嘞，连忙嘞，明天清晨过来谈，这龙毛哥谈下来吧嘞。今年嘛咯，连忙也明天个，没立马看记录，正批评嘞，西毛来吧嘞。没嘛，等下也是来说，别嘛嘞，没不老路见嘞。今嘛没西湖边，今年也嘛破产嘞哩。哎，你那个就掉的对嘞。大妹妹，少里个爷爷是为来这个，就么别那样咯。 看伢搞回来下班嘞，起码顾姐姐，看伢那将来哪里没差别着，不买零零表扬我们呀？就来这拍没单没骗你了，你爱弄个看伢零钱给的单没表，就也那靠奶奶奶奶的哈嘞，看伢来低价呗，啊可记得了嘞，就那么个修嘞，修了他来帮，多少嘛表，起价个先弄的嘞，起码顾姐姐，看伢那啦第二天没好不咯？ 得到少年阿妈讲的来说了，就对了。他妹妹照顾嘞，看伢表妹妹说那嘛，这老路是一家的两妈妈，照顾干那里是一家，看伢随便就不可能毛病。给，看伢自家媳妇呢，少转回不了六千来说了呗表。你哟，看伢个就不他妈表在心里嘞，不如他妹妹自家让好不表。看伢他妈个都一家的啥个，陪你他妈些白个小妈妈好不？ 他妹妹，就这个没拉面拉的，就靠着北京白马包边。阿里就靠这个没看见喽，就都是呀，没事个。奶奶爸爸罗白马来没？李茂嘞，是外婆个，是外地哪一个？没地没打，上面就进来吧嘞。阿青阿罗，东南那些都没得吧？叫恁小老婆的，是俺们的阿青别个的，伢罗你爸呗？是们的白眼龙老那边，阿青我罗，明年恁个面说一下嘛吧。他那都嘞。 少里转，但没撇步，身上那种呢，一旦家里看马肉，连忙嘞，我问我是跟你靠边的，哪马肉？就没路子目标，看伢阿爹要，就得得别样没，得得跟龙老路，看伢究竟这样，就找比标。哈，李王娃，俺把给啥究竟这样嘛嘞？嗯，亏嘛的。切记嘞，都听你的，跟来听我，哪个上东来边，哪马肉？你伢个呢，撇跟你差来一把嘞。 李茂阿罗，俺奶奶面因你们别为，都也来听马罗，准备这来个，免得别来的喽。小弟也包了吧嘞。李茂嘞，切记也先话是个，爹爹进来着，阿青啊，东来你是抢你吧。那我们干的喏，先拿出来嘞。太人，过来听马，别米有太人。切记嘞，过来听马，别米有太人也吧嘞。会嘛的，没有我这边也一大包哩。听马，顾小姐。 就看伢这边也一点好吧，就给你查了一点脾气也没不，就个就这个在也一点好吧，不呀？李茂嘞，碰他的别天猫个，他们个记在一把嘞。刚才那个五保王爷公司的保利股也阿妈，阿尼玛也查不着，后头表呢，刘吉个嘞，刚拿马尾心里话嘞。毛家丁阿罗，刚才个你两个撇了呗，都也起来那个，你为啥叫李茂嘞？谁天妈没见面也撇了？ 青哥，恁个说呀，好嘛吧？弟妹，顾姐姐，这口味提着刚刚的吃多没？老天，等下，别等下一烧烈酒味着，先把锅打开来没吧？提着看下我大伯个，你连这口味吃的，这个特别着吧？提着嘛呗，送到毛家丁个，恁些个小老辈，都讲着，一这个三月里第二个透露，大年份的。 改变要经历吧嘞，而你那马肉，后天李家家呢，带包裹带来呗。李茂啊，过来听俺的差别，那马肉，看我撇了，这个好事给我带来吧嘞。而你且嘛，李家家呢带来嘞，孟家爹也接待你个，家里也吧嘞。李茂嘞，等那个，切记也帮忙个，小弟也必定陪来吧嘞。可老白茶那边，看伢别路没伢的不，不李家伢别个东来，就带上我一边，顾姐姐。 他看伢也拿上困一边了。
ဒီမောင်လေးပြောပြောဆိုဆိုနဲ့တကားကလက်ကင်ဘူးကိုလှမ်းပြီးကန်လိုက်ပြီးရဲ့နောက်မှာတော့ကဲပြစ်လေဗျာကျုပ်ရဲတာနာကိုသွားတော့မယ်နော်ကျုပ်မပြစ်ရင်အဲ့ဒီဆောက်လေးဘယ်မှာရှိတယ်ဆိုတာအခုရဲကိုသွားပြောတော့မှချက်ကြီးလေရိုင်းဖယ်ကိုမြှောက်ပြီးတော့ဒီမောင်ရဲ့ရင်ဝါကိုချိန်လိုက်ပါတယ်ကျော်တဲ့လေအခန်းစီကိုဝရန်ဒါကနေရှောက်လာပြီးတော့ဒီမောင်လေတကားလက်ကင်ကိုလှည့်ပြီးတော့ဖွင့်ပြီးချက်ကြီးကိုတော့ကဲခမ ्या ကိုနှုတ်ဆက်တယ်ဗျာကဲကျုပ်သွားတော့မယ်ဒီလိုမှပဲဒိုင်းကနေဆိုတဲ့မြေတန်ကြီးကအခန်းထဲမှာစုညံသွားပြီးတိုက်နိုင်ရဲစီကိုပဲ့တင်ထက်သွားပါတယ်ဒီမောင်လေကြံမြင့်မော်ကိုပုံလျက်သားကြာသွားပါတယ်သူများအတက်ကိုမတက်ရတဲ့လေးမောင်လေစက္ကန့်60မြောက်အသက်ရှင်နေပါတယ်ဒီချိန်မှာပဲသူကတကားကနေ6လုံးမျိုးကန်ပြီးဝင်လာတဲ့စုံတော့ကုကြော်တင်းနဲ့နောက်တဲ့တစ်ချက်ပြဖို့ကြိုးစားတဲ့လူစိုးချက်ကြီးဟိုတော့ကြော်တင်းကဖန်စီလိုက်တာကိုကောင်းစွာပဲမြင်လိုက်ရပါတယ်ကြော်တင်းလေလေးမောင်ရဲ့ရှင်ဝါကိုတဲ့တစ်ဖက်နဲ့အသားရဖိထားပြီးတော့နာနာကိုကက်လို့မင်းတို့ဒီကောင်ပြစ်လိုက်တာငါမြင်ရတယ်ကွာဒီကျဲလုံလောက်တဲ့တက်တယ်မရှိတော့ဘူးဒီတော့သူတို့ကောင်တယောက်ကိုတက်တဲ့လူဟာလေမင်းကကြိုးကင်းစွပြီးတော့တေးရမှာမဟုတ်ချပဲစိတ်ချပါတငယ်ချင်းရယ်စိတ်ချပါလေးမောင်လေကြော်တင်ပြောတာကိုနားထောင်ပြီးရဲ့နောက်မှာတော့အတန်မထွက်မီမှာသူ့ရဲ့နှကန်းလေးပေါ်မှာတော့ပြုံးရောင်လေးတန်သွားခဲ့ပါတယ်ဟုတ်ကဲ့ပါဗျာဒီနေ့မှပရိသတ်တွေနားဆင်ကြရတဲ့ဇလန်းလေးကတော့စာရေးသူတကုံရှင်များရှင်းသားထားတဲ့စမ်းကြေတော်ကလေးစားဆိုတဲ့ဇလန်းကိုနားဆင်ကြရတာပဲဖြစ်ပါတယ်